American ပြည်ထောင်စုကယူကရိန်းအတွက်ဒေါ်လာ 1.8 ဘီလီယံဝန်းကျင်ရှိတဲ့စည်ရေးကူညီသင်းများကိုဇူလိုင်လ29ရက်နေ့မှာကြေညာလိုက်ရာအဲ့ဒီကူညီသင်းများထဲတွင်ယူကရိန်းကအသေးအံလိုအပ်တယ်လို့ပြောကြားထားတဲ့လေကြောင်းကာကွယ်ရေးသုံးဒုံးကျည်များနဲ့လက်နက်ကြီးကြီးစက်များပါဝင်နေပါတယ်။၎င်းကူညီများထဲတွင် American ဒေါ်လာ 1,200 ရှိပစ္စည်းကရိယာများလည်းပါဝင်နေပါတယ်။အဆိုပါပစ္စည်းကရိယာများကိုလက်ရှိ American စစ်တပ်နဲ့ပစ္စည်းများထဲမှရယူခြင်းဖြစ်တယ်လို့သိရပါတယ်။၎င်းတို့ဟာစစ်မြေပြင်ကိုအမြန်ဆုံးရောက်ရှိသွားမယ်လို့ဆိုပါတယ်။ဒါအပြင်ဘောရာအသစ်အမေရိကန်ဒေါ်လာ 1.5 ဘီလီယံရှိတဲ့စစ်လက်နက်ပစ္စည်းများဟာယူကရိန်းကိုရောက်ရန်အချိန်ကြာလိမ့်မယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ယခုပေးလိုက်တဲ့စစ်ရေးကူညီသစ်မှာရုရှားတိုက်ခိုက်မှုများကိုကာကွယ်ရေးအတွက်ယူကရိန်းထံလေကြောင်းကာကွယ်ရေးသုံးထုံးကြီးများ၊လက်နက်ကြီးကြီးစံများ၊ဟိုင်းမားအတွက်အသုံးပြုတဲ့ဒုံးကြီးများ၊တင့်ငါဖြတ်လက်နက်မျိုးစုံတို့အပြင်အခြားသောလက်နက်များလည်းပါဝင်နေတယ်လို့ဆိုပါတယ်။ကူညီများအတွက်အမေရိကန်သမ္မတဂျိုးဘိုင်တင်အမေရိကန်ကွန်ဂရက်အမေရိကန်ပြည်သူများကိုအလွန်ကျေးဇူးတင်တယ်လို့ယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီးကဆိုရှယ်မီဒီယာတွင်တင်ခဲ့တဲ့ post မှာဖော်ပြခဲ့ပါတယ်။အခုညီတဲမှာယူကရိန်းကာကွယ်ရေးသမားတွေကိုအင်အားတောက်တင်းစေဖို့အရေးပါတဲ့ယာရီတာမကအမေရိကန်ပြည်ထောင်စုကပေးမယ်လို့အရင်တုန်းကပြောထားခဲ့တဲ့ဟာတွေကိုဝယ်ဖို့ငွေကြေးလည်းပါဝင်ပါတယ်လို့ဇယ်လန်စကီးကဖော်ပြထားပါတယ်။ဇယ်လန်စကီးဟာဇူလိုင်လ29ရက်နေ့မှာခါကီဖ်နယ်စပ်ဒေသမှာရှိတဲ့အထူးတပ်ဖွဲ့များထံတွားရောက်ခဲ့ပါတယ်။အဲ့ဒီနေရာဟာမေလတွင်ရုရှားတပ်ဖွဲ့များကရှောင်းနခင်မြေပြင်ထိုးစစ်ဆင်ခဲ့တဲ့နေရာဖြစ်တယ်ဆိုပေမဲ့လည်းရုရှားတပ်ဖွဲ့များဟာကြီးကြီးမားမားအောင်မြင်မရခဲ့ပါဘူး။ဘေးရနေဆဲကူညီများကလူသက်များကိုမိမိတို့ကယ်ဆယ်ခွင့်ရစေပြီးပြည်သူများကိုကာကွယ်ခွင့်ရရှိနေတာကိုကိုယ်တိုင်တွေ့ခဲ့ရတယ်လို့ဇယ်လန်စကီးကပြောကြားခဲ့ပါတယ်။